ားလုံးမင်္ဂလာပါတနေ့ရပါဗျာကျွန်တော်ကိုနိုင်ငံခြားတပည့်တယောက်ကကျွန်တော်လာပြောတယ်အဲဆရာနဲ့ကျွန်တော်တဲ့တဘုံမြေဖြစ်တာတော်တော်ကြာပြီပေါ့နော်လမ်းနေပြောင်းနေတဲ့ကျွန်တော်မလုပ်တင်လဲတဲ့မလုပ်ရမလဲတဲ့ဆရာကျွန်တော်အကြံဉာဏ်ပေးပါအောင်ပေါ့နော်အဲ့လိုမျိုးကမကြာကြားရတယ်ပေါ့နော်ကျွန်တော်မရှိခဲ့အချိန်တုန်းကဆိုရင်လည်းတချို့ဆိုရင်လုံးဝဟိုတဘုံမြေရချင်းသေးပျောက်သွားတဲ့အထိရောဖြစ်သွားတဲ့ကျွန်တော်တပည့်လည်းရှိရပေါ့နော်ကျိုးတို့ရိုက်ကုန်မြိုက်တော့ပေါ့အာဘယ်လိုပြောမလဲစိတ်ကကြောက်အောင်ပါပေါ့နော်အဲ့လိုဖြစ်အဲ့လူတိုင်းမှာဒီချိန်ကတော့အလုံးကဘယ်လိုပြောမလဲဟန်ကိုဘုပ္ပယ်နေနေကြတာလေနော်ကိုစီဒုက္ခတွေနဲ့ဒီပဲလေတာမီးကကျွန်တော်ဗာပြောလိုက်လဲဆိုတော့အခု main camera ကင်ပြီးတော့အပြင်ထွက်ပြီးတော့တွေ့ခဲ့ဟာရိုက်လိုက်ပါလို့အဲ့တော့မြိုက်တာတော့ကြာနေပြီတဲ့မြိုက်တာကြာနေပြီပြဿနာမရှိဘူးအဓိကရိုက်ဖို့ပဲလို့အဲ့တော့ကျွန်တော်တို့ကတကူးကူးစိတ်ညစ်စရာရှိရဆိုရင်အဲ့ကနေယုံထွက်ဖို့ပေါ့နော်စိတ်ကြနေရတာတွေလမ်းပြောင်းနေရတာတွေကနေယုံထွက်ဖို့ကကိုကိုယ်တိုင်ယုံထွက်ရပါဒါပေမဲ့တူတယောက်စီမှာရင်ဖွင့်လိုက်တယ်ဆိုရင်တော့ပေါ့ပါပေါ့ဗျာနော်ဟောအဲ့တော့ရင်ဖွင့်စရာလူရှာကြည့်ပါရင်ဖွင့်လိုက်ပါနောက်ဆုံးဗျာဗီဒီယိုဖိုင်အခုလိုမျိုးဗီဒီယို record ထမ်းပြီးတော့ကုတ်ကုတ်ကိုပြန်ပြီးရှင်းဖွင့်လို့ရတယ်။မင်းကဘာကောင်လဲ၊ငါဘာဖြစ်နေရလဲ၊ညာဖြစ်နေရလဲအစသဖြင့်ရှင်းဖွင့်လို့ရပါတယ်။အဲ့လိုရင်ဖွင့်လိုက်ပါ။အနေငယ်ပေါ့သွားပါလိမ့်မယ်။ဒါမှမဟုတ်တခုခုလောလိုက်ပါ။စပင်းညှက်ပြလိုက်ပါ။နော်။နောက်ဝစ်စားအတက်တခုဝဲလိုက်ပါ။ကျွန်တော်စပင်းညှက်တဲ့အကျင့်တော့ကျွန်တော်ရှိရတယ်။အခုကစပင်းရှည်ထားလို့ပေါ့နော်။ဘယ်ရောဆိုရင်တခုခုကျွန်တော်အရင်စိတ်ကျဉ်ကျက်လာပြီဆိုရင်စပင်းလေးနည်းနည်းတော့ညှက်လိုက်တယ်။အဲအဲ့လိုပေါ့နော်။အားကြောင့်နည်းနည်းပေါ့သွားတယ်လို့ခံစားရတယ်တော့နော်။ဒါတော့ကျွန်တော်မပြောတတ်ဘူးပေါ့နော်တရားတရားမတူလို့ပေါ့နော်အဲ့တော့ပြန်ပြီးပြောရမယ်ဆိုရင်ဆက်တက်ကြနေရယ်လမ်းပြောင်းနေရယ်ဆိုရင်လမ်းမှန်တွေးဖို့ကိုယ်စိတ်ကိုပြန်ဆွဲတင်ဖို့ကကိုကိုတိုင်းပဲယုံရမှာပါအဲ့ဒါမှဒီထက်ကနေထွက်နိုင်မှာပါအဲ့ကြတော့ဓာတ်ပုံရိုက်ဖို့အားမရှိဘူးလမ်းပြောင်းနေရယ်ဆိုရင်ကင်မရာကင်လိုက်ပါတွေးကမြင်အောင်ရိုက်ပါအဲ့မှာပြန်ပြီးတော့ပြန်ရောက်လာပါလိမ့်မယ်ကိုစီမှာအရင်တော့ကိုယ့်ရဲ့ကိုလုတ်ခဲ့ဘူးရဲ့ဟာတွေအမှတ်တရတွေအဲထပ်ပြီးတော့လှုပ်ချင်စိတ်တွေပေါ်လာပါလိမ့်မယ်။ဒါလူတိုင်းကအဲ့တိုင်းပါပဲ။စိတ်ခွန်အားပေါ့နော်။လှုပ်ကြည့်လိုက်မှတကယ်လှုပ်တော့မှဖြစ်လာပါ။အာခုနေ့လှုပ်မယ်ဒီလှုပ်မယ်ခဏလေးလှုပ်မယ်ဆိုရင်ငါတော့တကယ်မလှုပ်သေးတွေးကတော့ဖြစ်လာမှာမဟုတ်ဘူး။အဲ့ကြတော့တကယ်လှုပ်လိုက်ပါ။တကယ်ထရိုက်လိုက်ပါ။ဘာဖြစ်ဖြစ်ရိုက်လိုက်ပါ။အဲပုံလေးကနေမှပြန်ပြောင်းရှင်းမှုတွေရလာလိမ့်မယ်။အဲ့ကနေမှဒီကင်မရာကိုဆက်ကင်ဖို့ဆက်ရိုက်ဖို့ဆက်ကျွန်တော်တို့ပုံကောင်းလေးတွေဖန်တီးဖို့အတွက်ခွန်အားတွေထပ်ပြီးရအောင်ဖြစ်ပါတယ်အားလေးပြောချင်တော့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်မင်းတက်ပါ